ကမ္ဘာပေါ်မှာခေတ်စားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာရှင်တွေရဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုရိုနာဗိုင်းရပ်စ်ကရောဂါကြောင့်လူတွေတော်တော်များများအိမ်ထဲကနေအိမ်ပြင်မထွက်နိုင်ကြတဲ့အချိန်မှာ Netflix online ရုပ်သံကိုကြည့်သူများလာပါတယ်။ Netflix ကိုရှင်နိုင်ဖို့အတွက် HBO ရုပ်သံကုမ္ပဏီက online ရုပ်သံတင်တစ်ခုကိုထုတ်လုပ်လိုက်ပါတယ်။ Pop Culture Season မှာမဟိသန္တာကျော်ကပြောပြပါမယ်။ကမ္ဘာမှာလူသန်းပေါင်းများစွာထိခိုက်ရတဲ့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါဆိုကြီးဖြစ်နေချိန်မှာအွန်လိုင်းရုပ်သံလိုင်းတစ်ခုစတင်ပွဲထုတ်မိတ်ဆက်ဖို့တင်တော်တဲ့အချိန်ဖြစ်ပါလား။အမေရိကန်ပြည်အောင်စုက AT&T ဆက်သွယ်ရေးကုမ္ပဏီကတော့သူတို့အတွက်ဒီချိန်ဟာအကောင်းဆုံးပဲလို့ထင်ပုံရပါတယ်။တယ်လီဖုန်းဆက်သွယ်ရေးကုမ္ပဏီကြီးဖြစ်တဲ့ AT&T က HBO Max ဆိုတဲ့အွန်လိုင်းရုပ်သံလိုင်းကိုငွေသန်းထောင်ပေါင်းများစွာရင်းနှီးပြီးတော့စတင်လိုက်တာပါ။သူတို့တွေ့တာလည်းမမှားပါဘူးနော်။ကိုရိုနာဗိုင်းရပ်စ်ကုဆက်ကပေးယောဂါကြောင့်လူသန်းပေါင်းများစွာနေအိမ်မှာမထွက်ဘဲနေနေကြရပြီးတော့ရုပ်ရှင်တွေကိုလည်းအရင်ကထက်ပိုပြီးတော့ကြီးပြင်းနေကြတာပါ။ဒါပေမဲ့ဒီမှာထောက်ပြစရာရှိတဲ့အချက်ကလူတွေအိမ်ကနေအပြင်ကိုမထွက်ရတာကြောင့်တော်တော်များများအလုပ်တွေပြုတ်ကုန်ကြပါလိမ့်။ဒါကြောင့်မလို့ဒီ HBO line တွေတွေပြေးဖို့ပတ်စံအပိုရှိရလားဆိုတာပါ။အခု HBO Max ရုပ်သံ line ကို American ပြည်အောင်စုမှာမေလ29ရက်နေ့ဗုဒ္ဓဟူးနေ့ကပဲစတင်လိုက်တာဖြစ်ပါလိမ့်။ဒီရုပ်သံလိုင်းတွေကိုမှတ်ပုံတင်ကြည့်မယ်ဆိုရင်တော့တစ်လကို15ဒေါ်လာပေးရမှာဖြစ်ပြီးတော့ဒါကလက်ရှိရှိတဲ့ HBO Now online နဲ့ဈေးတူတူပါပဲ AT&T ပိုင်တဲ့ Warner Media လိုမျိုးဖြောပြေးလုပ်ငန်းကုမ္ပဏီကြီးတွေကအောင်မြင်မှုတွေအကြီးကျယ်ရတဲ့ Netflix Now ကိုလိုက်ပြီးတော့ online ရုပ်သံလိုင်းပဲစီးပွားရေးချက်ထွင်လာကြတာဖြစ်ပါတယ်အခုဆိုရင်လူတော်တော်များများကအများနဲ့အသုံးပြုနေကြ Cable ရုပ်သံလိုင်းတွေဘက်ကနေ online ရုပ်သံလိုင်းဘက်ကိုပို့ပြီးတော့အာရုံကျလာကြပါတယ်အခု HBO Max ရုပ်သံလိုင်းတင်မှာတော့ပုံမှန် HBO line မှာပြရတဲ့ The Sopranos, The Wire, Sex and the City ဒီလိုပရိသတ်အမြဲကြိုက်တဲ့ရုပ်သံဇာတ်လမ်းတွေနောက်ပြီးတော့ Friends တို့ Big Bang Theory တို့လိုရုပ်သံဇာတ်လမ်းတွေကိုကြည့်နိုင်တဲ့အပြင် DC ရုပ်ပြကုမ္ပဏီကရုပ်ရှင်ကားတွေဖြစ်တဲ့ Superman တို့ Batman တို့ရုပ်ရှင်ကားတွေကိုလည်းကြည့်နိုင်မှာပါ Warner Brothers ရဲ့ရုပ်ရှင်ကားတွေကိုကြည့်ရမှာမလို့ Hollywood ရဲ့လွန်ခဲ့တဲ့နှစ်ပေါင်းများစွာရွှေတစ်ခေတ်စီကရုပ်ရှင်ကားပေါင်းများစွာကိုပြန်ကြည့်နိုင်ပါလိမ့်မယ် Warner Brothers ရဲ့နာမည်ကျော်ရထားတဲ့ဒီ Looney Tunes ကာတွန်းကောင်းလည်းပြန်ပြီးတော့ထုတ်လုပ်မှာပါ HBO Max ကိုကြီးညာတဲ့အနေနဲ့ HBO Now ရုပ်သံလိုင်းဝယ်ထားတဲ့သူတွေကိုအခု HBO Max line တစ်ကိုလွယ်လွယ်ကူကူပြောင်းဝင်ပေးမှာပါဒါမဲ့လည်း Amazon တို့ Roku တို့ကတစ်ဆင့် line ငားထားတဲ့သူတွေကိုတော့ HBO Max ပေးကြည့်ဖို့အစီအစဉ်မရှိသေးပါဘူး HBO Go is the service that cable and satellite providerCustomers use to access HBO online directly from us and HBO Now is the service that HBO Go ဆိုတဲ့ application ရှိပါတယ် HBO ရုပ်သံလိုင်းကို online ကကြည့်ချင်နေဆိုရင်ကြည့်လို့ရအောင်လုပ်ပေးထားတာပါတဲ့နောက်ပြီးတော့ရုပ်သံကနေပြီးတော့ HBO line ယူထားတဲ့သူတွေကို online ကြည့်ဖို့အတွက် HBO Now ဆိုတဲ့ application ကိုလည်းလုပ်ပေးထားပါတယ်လို့ Warner Brother ရဲ့ဖောက်သည်တွေနဲ့ထိတွေ့ဆက်ဆံမှုဌာန manager Andy Fox ကပြောပါတယ်အခု online ရုပ်သံလိုင်းအသစ်ဖြစ်တဲ့ HBO Max ကတော့အဲ့ဒီ application နှစ်ခုလုံးကိုနောက်ပိုင်းကျရင်အစားထုတ်ပြီးနေရာယူလိုက်မှာပါအရှင်းဆုံးပြောလို့ရရင်တော့ကြည့်စရာတွေလည်းအများကြီးပိုကောင်းသွားမယ် HBO ရဲ့ဝန်ဆောင်မှုလည်းအရန်ပိုပြီးတော့ကောင်းသွားမယ်သဘောပါလို့ပြောသွားပါတယ် AT&T ကုမ္ပဏီအတွက် HBO Max ကိုအခုလိုမူပိုင်ခွင့်ရဖို့ကိစ္စကအရန်ကိုအရေးကြီးတာပါ AT&T ရဲ့ရုပ်သံလိုင်းဖြစ်တဲ့ DirecTV ဂျိုးရုရုပ်သံဝန်ဆောင်မှုစနစ်ကဝယ်ယူကြည့်ရှုတဲ့သူတွေကိုအကုန်ကြအများစေတာမလို့သူတို့ line ကိုမယူတော့ဘဲနဲ့ online ရုပ်သံ line တွေစီကိုပြောင်းကုန်ကြတာပါအခု AT&T ကကြော်ညာတဲ့အနေနဲ့သူစီမှာ telephone line ယူတဲ့သူတွေကို HBO Max line လက်ဆောင်ပေးမယ်ဆိုတာမျိုးနဲ့ကြီးရှုသူများအောင်လို့လုပ်နိုင်ပါတယ်ဒီလို company တွေအနေနဲ့သူတို့ရဲ့ရုပ်သံ line တွေကိုကြီးရှုတဲ့သူများအောင်လို့နှီးမျိုးစုံနဲ့အပြိုင်ဆိုင်လုပ်နေကြရတာဖြစ်ပါတယ်